အခြေခံဝိပဿနာရှုပွားနည်းအလုတ်တင်အမှတ်နှင့်တရားတော်ဤတရားတော်ကြီးကိုမဟာကျသိမိမနာကျကျသိမိတရားပိုင်ရှင်ပြတ်တော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုရာမြတ်ကြီးဂုဏတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားပြကြောလိုက်ကြပါအောင်စုနမောတတသဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတသဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတသက္ကဝတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတယနာတုပါကျေးဇူးတော်ရှင်အကမဟာတန်ဓိတာမောဂုတ်ဆရာတော်ဖရာကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဖရာကြီးရေတာတီကုံးတော်မူခဲ့တော်မူလနှစ်ဖရာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားပြရွတ်ပပုဇော်ပြီးတရားပွဲစလိုက်ကြရအောငလောက်ခြေကလေးတွေချထားမြတ်တာသောဣရိယာပုတ်ပြေစိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဝိပဿနာတရားခန္ဓာဉာဏ်ရောက်တရားတွေကြိုးစားမယုတ်ပွားများအာထုတ်ကြတယ်ဆိုတာဘာလို့ခြင်းလို့ပါလဲနိဗ္ဗာန်ကိုဤဘဝဤခဏနဲ့ဓာတ်ရိုက်မျက်မှောက်ပြုလို့ရတဲ့ဉာဏ်သည်ဘယ်ဉာဏ်ပါလဲမဉာဏ်ဘယ်ဉာဏ်ပါလဲဒါဖြင့်နိဗ္ဗာန်မြင်ခြင်းရင်ဘယ်ညာရအောင်လို့ရမယ်အေးမညာလို့ခြင်းရင်ဘယ်လိုဝိပဿနာအားထုတ်ရမယ်အားကြီးတဲ့ဝိပဿနာဖြစ်ခြင်းပြန်တယ်ဆိုရင်ဝိပဿနာအာမထုတ်မီရှေ့ဖို့ဘသူရှေ့တာဖြူရမယ်ဒိဋ္ဌိရှိတာဖြုတ်ချင်ရင်လည်းပဲဒိဋ္ဌိဖြုတ်နည်းဘယ်နှနည်းရှိတဲ့လဲဘင်းအဲ့ဒီသုံးနည်းကတင်းအတိဖြုတ်တက်ကပါတယ်လေနှစ်ကပါဖြုတ်သုံးကဖြုတ်နည်းဘယ်နှနည်းပါလဲဘင်းဒီဖြုတ်နည်းသုံးနည်းကိုပဲပရိညာလို့ပြောတော့ဘယ်နှပါလဲကိုင်းပရိညာသုံးပါးကဘာတွေပါလဲညာတပရိညာသီရဏပရိညာပဟာနာပရိညာပရိညာဘယ်နှပါးလဲအဲ့ဒီပရိညာသုံးပါးဒိဋ္ဌိဖြုံနေသုံးနေမှာဘယ်နည်းဒီအရေးအကြီးဆုံးလဲလို့မေးရင်အတိဖြုံဘယ်နည်းပါလဲအတိဉာဏ်နဲ့မှဒိဋ္ဌိမဖြုံနိုင်ရင်အပွားဉာဏ်ကောဖြုတ်နိုင်မှာမလားအပွားဉာဏ်နဲ့မှဒိဋ္ဌိမဖြုတ်နိုင်ရင်အပယ်ဉာဏ်ကောဖြုတ်နိုင်မှာမလား
ဟဗေညာနမဒိဋ္ဌိမဖြုတ်နိုင်ရင်ဒီဘဝသောတာပန်တည်နိုင်မှာမလားတာပြန်ဒိဋ္ဌိဖြုတ်နိဗ္ဗာန်နိဗ္ဗာန်လဲဒီနေရာမှာဘုန်းကြီးတို့ရဲ့ကျေးဇူးရှင်မဟုတ်စရောဖရာကြီးကဒိဋ္ဌိဖြုတ်မှုကိုရှေ့ထား ဝိမတ္တနာရှုမှုကိုနောက်ထားဆိုတဲ့သကလုံးသုံးတဲ့နေရာမှာဒိဋ္ဌိကိုဘယ်လိုသဘောနဲ့ဖြုတ်တာလဲလို့မေးရင်အတိညာနဲ့ဖြုတ်တာအရင်ဆုံးဘာညာနဲ့ဖြုတ်ရမှာလဲဒိဋ္ဌိနဲ့ဖြုတ်ပြီးတော့မှပွားညာအားထုတ်လို့ဖြစ်ပြမဲ့ကတိဆိုရင်တော့အဲ့ဒါဒိဋ္ဌိကိုအပွားညာနဲ့ဖြုတ်တာ ဘယ်ညာနဲ့ဖြုတ်တာလဲ။ဒါပြန်စရောပြားကြီးဆိုလိုတဲ့အဋ္ဌိပက်ကဒိဋ္ဌိကိုအရင်ဆုံးဘယ်ညာနဲ့ဖြုတ်စေချင်တာလဲ။ဒါကြောင့်ဖြုတ်နည်းကဘယ်နှနည်းပါလဲ။ဒါဘုန်းကြီးတို့ကျေးဇူးရှင်မဟုတ်စရောပြားကြီးကသူတိသူတတ်နဲ့ထွင်ပြီးဟောပြီးသွားတယ်နိလန်ပြီးသွားတယ်လို့ဒီလိုမယူနဲ့နော်။ ဖရာရှင်ကိုရောမြတ်ကြီးရဲ့အလိုတော်တိအထကရာဆရာကြီးများဖြစ်တဲ့ဝိတ္တုဒ္ဓိမဲ့အထကရာကင်္ခာဝိတရဏဝိတ္တုဒ္ဓိပရိညာသုံးပါးကမ္မတိတိကြကြညွှန်ပြတော်မူခဲ့တဲ့အတွေ့ပါဠိတော်အထကရာတီကာနဲ့အညီစရောပြားကြီးအမိန့်ရှိတော်မူတယ်လို့မှတ်ရမယ်နော်။ဟင်ဒါကိုတချို့ကနားမလဲဆရာကြတော့ဘာပြောတယ်လဲဆိုရင် ဒိဋ္ဌိပြုတ်ပြီးမှဝိပဿနာအားထုတ်ရမှာလားကွာဒိဋ္ဌိပြုတ်ပြီးမှဝိပဿနာအားထုတ်ရမယ်ဆိုရင်သောတာပန်တည်ပြီးမှအားထုတ်ရမှာလားတဲ့ဟောတချို့ကကတ္တတလုတ်လိုက်တာအမှန်တော့သူကတ္တအရေးမကြီးပါဘူးသူမတိတာကိုလူတိသွားတာပေါ့သူမတတ်တာကိုလူတိသွားတာအမှန်တော့ဒိဋ္ဌိဖြုတ်နည်းကဘယ်နှနည်းတော့စရောပြားကြီးဆိုလိုတာအရင်ဆုံးဘယ်နည်းနဲ့ဖြုတ်ရမှာ အသိဉာဏ်နဲ့ဖြုတ်တဲ့နည်းနဲ့အရင်ဆုံးဖြုတ်ရမှာသဘောကျပြီနော်ဒိဋ္ဌိတန်လန်းနဲ့ရှုနေတဲ့ဝိပဿနာဒီဘာဝိပဿနာလဲအာနေတဲ့ဝိပဿနာရဲ့အကျိုးပေးကဘယ်လိုတဲ့လဲကုသိုလ်တရားရွေနိဗ္ဗာန်မယပြန်ပြောပါဦးကုသိုလ်တရားရွေအေးအခုမှတရားစတင်လ ీల ပွားများအားထုတ်ကြမယ် အေးတို့သူတော်စင်များကတော့ကြကြနာနာအခြေခံပိုင်ပိုင်မိမိရအောင်မှတ်ရလိမ့်မယ်လို့မှတ်ရမယ်နော်ဘုန်းကြီးတို့ဒီတရားဘယ်နေရာပဲရောက်ရောက်ဘယ်မှာပဲတရားစကားမွားဖွင့်ဖွင့်ဒီတရားစင်နဲ့လုပ်ငန်းစင်လေးကိုတော့မပြတ်တမ်းမဲ့ဘုန်းကြီးတို့ဂျေစုစပါတယ်ဘာကြောင့်လဲဆိုတော့အလုတ္တမများအတွေ့အလုတ္တရားဒီအရေးအကြီးဆုံးတရားလို့မှတ်ရမယ်နော် ကဲကောင်းပြီဒါဖြင့်ဒိဋ္ဌိကိုအတိဉာဏ်နဲ့ဖြုတ်မယ်ဆိုပြန်တော့လဲမြတ်စွာဘုရားကဘာပြောတယ်လဲဆိုရင်တေတံတေတံဓမ္မနံသစ္ဆတလက္ခဏာသလက္ခဏဝတေနပဝတ္တပညာညာတပရိညာနာမတဲ့ဒါမှပြောတယ်လို့မေးရင်တေတံတေတံဓမ္မနံထို့သူအရှုခံတရားတို့ဤသစ္ဆတလက္ခဏာ အတိအတိသောသဘောကိုသလက္ခဏဝတေနတိတိအစွမ်းအပြင်ဘဝတာဖြစ်သောပညာပညာသည်ညာတပရိညာနာမညာတပရိညာမြည်ဤတဲ့ဒါပါဠိလျှောက်အနက်အဓိပ္ပာယ်ပေးတယ်လို့မှတ်ရမယ်နော်။ဂိုင်းမြန်မာလိုအရတ်သုံးစကားနဲ့ပဲပြောချာစို့အဲ့တော့ဒီပါဠိတော်ကမပြောတယ်လဲဆိုရင်ဝိပဿနာအာမထုတ်မီရှေဖို့ဒိဋ္ဌိဖြုတ်ရမယ်ဒိဋ္ဌိဖြုတ်မယ်ကြံပြန်တော့လဲတဲ့ ခန္ဓာပတိစ္စသမုပ္ပါနားလဲအောင်လို့တဲ့ဘာနားလဲအောင်လို့ရမယ်နှုတ်ဝိပဿနာရှုတယ်ဆိုတာဘယ်မှာရှုတာပါလဲခန္ဓာမှာရှုတယ်ဘယ်မှာရှုတာလဲနှုတ်ယောဂီတို့ဘုရားရှုဝိပဿနာရှုမဲ့ခန္ဓာကလည်းအလိုလိုရတာလားအကြောင်းကျိုးလားအကြောင်းဒီအကျိုးဒီ အကြောင်းအကျိုးနဲ့ဖြစ်ပေါ်လာတဲ့သဘောတရားဒီငါလားခန္ဓာလားခန္ဓာဒီခန္ဓာအလိုလိုလားအကြောင်းအကျိုးလားအကြောင်းဒီအကျိုးဒီရနေတာပေါ်နေတာတခြားလားခန္ဓာလားခန္ဓာလဲပရိစ္ဆာသမုပ္ပါခန္ဓာပြန်ပြောပါဦးပရိစ္ဆာသမုပ္ပါခန္ဓာဒါကိုပဲခန္ဓာ ပရိစ္ဆာသမုပ္ပါလို့ဒီလိုသုံးတယ်လို့မှတ်ရမယ်နော်။
Nabin, Tisada Lekana Suraga, a chong chuni de Kawalu, de Bayare. Tisada Nasra, a chong chuveno. Tisada Lekana, Tan Lekana, what they not, Tan Lekana, what they not Suraga. Kanda Alum Banabashido, Nava, Banabado. I didn't Kanda Nava, a bit of Malu, Yibia Sama by the le, Rupe, with a net, then yet, then got it. Wenyane, kanda benabashiro. Ah, kanda ngapa ma? Rupet kanda sudah benabashiro. Wirana kanda ga. Tenya kanda ga. Tenkare kanda ga. Wenyane kanda ga. Kanda benabawale. I kanda ngava go, payasin, guram yasi, aluraja. He chisushi mokos robiaja, so you little vidarani. Rupe kanda soda, paubian yasi da da, kaba asu pibiamu. Kaba asu pibiamu. Tenya kanda soda. Madada do, Kaba asu pibiamu, Tenkare kanda soda, Yudin sisoda do, Kaba asu pibiamu, Wenyane kanda soda, Sida do, Kaba asu pibiamu, Lingaliga, Paubian kansa, Mata pibiam, Si wenye ma en kanda ma kanda bena baba le. Hara vipmadana atome yogi di ayen song shi uswa di kanda ngaba ye dabo adipe go nale ao ayen song li la ba. Hoye la? Kajang malu. Shimiya di kanda ngaba go nama le ye. Tapi lalu neiba mayan nain dogulan saya lu meza ajang shi ula. Atau kanda ngaba lungu nam le yin nao ma kanda ngaba achin chou yin ba ne ba le Daro shou bi lu me ya do Hoi la Kanda ngaba gu nam le yin yung na na ba do na le ya Tapi yung sura ka pao piya na Yung sura ka Ta chong rupa di di rupa Rupa di pao piya da I Iti datama tu chiao rupa yung mi I Paubyan dalu badayale Name ti ti naman Name ti ti ta i Iti tatama to chao naman nami i Ti dalu badayale Nadaya Paubyan dalu badaya Dami di yonan Napahakaro Pain pain nain nain Matiti mula titin la Matiyama deyala Tiyama deyala Ara yonan na bago pan pan nai nai ayen song ti ang lo yonan o yonan lo kwe kwe bia bia ti ma da le ye ngana ngache ngakai ngake lo yusare tekkaya dhiti senai de lo mayame no Ara khanda pataisa tamopa na le jenyen lewe bago lila yame le sa pataisa tamopa go lila bago lila yame Kajang akulo yogiro nese ne amya manabai nilabai nyanibai ma akulo timpi niraka lebe ta tindam pire lukmayame no Ado sa timpi ra nele matu ula Pariyati tarna lukyoyin le maya ula Dika ten yu nyonda nilagwa shenomya bhouta yi aluroja He chesu shi moko sarabhyaji upa nitaya atang konyuruka yogiro timpi ne Tenbira dan yogi ruga le lili sa sa na cha ma na viro kudai letri ato lai me solusyen bie He akulo na ka ma ta niraka pariyati tadana Ba tadana le Ti tira atai cha cha na na kwamya ato lai ta ka Padi padi tadana Ba tadana le ए छिप्ये में कहे ने किले दारे वे क्वा ने ए निरागा तादे वे जा तादना रे तादना बनेया बाले आलों तो बहुत चाहेला
ကောင်းပြီဒါပြောလို့ရှိရင်သာပရိစ္ဆသမုပ္ပါဆိုတဲ့အခန်းကိုဘုန်းကြီးတို့မနပိုင်းမှာလဲစัจဇနာနာသင်ပေးနေတာမဟုတ်ထားကြတော့နော်ခိုင်ခန္ဓာပရိစ္ဆသမုပ္ပါကနေပြီးတော့ဝိပဿနာရှုပွားနည်းလေးတွေကိုဘုန်းကြီးတို့ရှင်တော်မြတ်ဗုဒ္ဓအလိုတော်ကြားတဲ့အစဉ်အတိုင်းသွားကြစို့ဟုတ်ပြီနော်ကောင်းပြီစောနကပြောခဲ့တယ်ပရိညာဘယ်နှပါးလဲ၃ပါးပရိညာ၃ပါးဆိုတာတခြားလားဒိဋ္ဌိဖြုတ်တ
ဒီတော့ဒီအဘဝအိခန္ဓာနဲ့သောတာပန်ပြီးခြင်းနဲ့ပထမနိဗ္ဗာန်ရခြင်းနဲ့ဆိုရင်ဘယ်လိုခြင်းစဉ်မှန်မှန်မျိုးနဲ့ရှင်းရမှာလဲဗျာတပည့်တော်တို့စတဲ့အထုံးမဲ့ယောဂီအသိမြတ်အတွေ့အရှင်မနဲ့လမ်းချောင်းကလေး ပေးတော်မူပါဦးခရာလို့အရှင်ဘာဟိယကဖရာရှင်ကိုတော်မြတ်ကြီးကိုလျှောက်တော်မြတ်စွာဖရာကဟိဗာပြောတယ်ဆိုတော့တတ္တမတိဟတွန်ဘာဟိယအာတိမေဝကုသလေတုဓမ္မေတုကုသလနံဓမ္မနံတိလံသဝိသုတ်ံဟောတိတဲ့ဒီမှာချက်သားဘာဟိယဤတဲ့မင်းဒီဘဝသောတာပန်တည်ခြင်းလဲဆိုရင်ကွဲတဲ့ဘယ်လိုကုသိုလ်ကောင်းမှုမျိုးကိုပဲလှုပ်လှုပ် ဒါနာဆိုတဲ့ကုသိုလ်တိလာဆိုတဲ့ကုသိုလ်ဘာဝနာဆိုတဲ့ကဝိပဿနာဘာဝနာမပါဘူးလားအဲ့လိုဝိပဿနာဘာဝနာစသည်အပြင်ဘယ်ကုသိုလ်ကိုပဲလှုပ်လှုပ်ပေါက်ကွဲတဲ့ကုသလေတုဓမ္မေတုကုသလနံဓမ္မနံကုသိုလ်တရားတို့၌တိလံသုဝိသုဒ္ဒံနဲ့မင်းအရင်ဆုံးတော့တိလလုံရမယ်ကွာတဲ့အရင်ဆုံးဘာလုံခြုံရမှာလဲ ကတိလံသူဝိသုဒ္ဒံနဲ့ဓမ္မရမယ်နော်နံပါတ်နှစ်ကတော့ဟိတဲ့တိလံသူဝိသုဒ္ဒံဒိဋ္ဌိသဥစုကတဲ့နံပါတ်နှစ်ကအယူဖြောင့်မှန်ရမယ်နံပါတ်နှစ်ကဘာဖြောင့်မှန်ရမယ်ဒါပြအယူဆိုတာတခြားလားဒိဋ္ဌိလားငါပြရောဂုတို့သင်ထားတဲ့စကားနဲ့ပြန်ဆက်ဒိဋ္ဌိကိုအတိညာနဲ့ခွာပြီးရှုရမယ်လို့ဒီလိုပြောတာပဲ ဒေဒီကိုဘာညာနဲ့အရင်ခွာရမယ်အာလုံသဘောကျရလားခက်ကောင်းပြီဒေဒီကိုအသိဉာဏ်နဲ့ခွာမယ်ဆိုကြတယ်လေသေတံသေတံဓမ္မနံပစ္စတလက္ခဏာသလက္ခဏဝတိနာလို့ဆိုတာတော့အေးယောဂီတို့ဘုန်းကြီးတို့ဝိပဿနာအစာအာနာပါဏဝိပဿနာအစာပဲကားတော့အာနာဆိုတာကထွက်လေပါဏဆိုတာကဝင်လေဒါကိုဘုရားပါဠိတော်ကဗာပြောတယ်လေ တတောဝါအာတတတိတတောဝါပါဒတတိတတောတတိရှိသည်ဖြစ်၍အာတတတိထွက်လေကိုထုတ်တရားဤတတောတတိရှိသည်ဖြစ်၍ပါဒတတိဝင်လေကိုရှူဆက်ရဤဝင်လေလေးဝင်လိုက်လေအလွတ်မဲ့မရှူလိုက်နဲ့ဒါပြောတာနော်ထွက်လေလေးထွက်သွားလေအလွတ်မဲ့ကြီးအမတ်တမဲ့ကြီးမဆိုင်လိုက်နဲ့ဒါပြောတာနော် ဝင်လေလေးဝင်လိုက်အော်ဒါဝင်လေးပါလားလို့တိပေးလိုက်ဒါပြောတာပါပဲထွက်လေလေးထွက်သွားရင်လည်းထွက်လေပါလားလို့တိပေးလိုက်အဲ့လို့တိနေရင်ကဒါဘာလောက်တာတော့မေးရင်တမာတိတီထောင်တာတဲ့ဒါတီထောင်တာတဲ့လေဒါကိုဘုရားရှင်ကိုတော်မြတ်ကြီးကဗာပြောတယ်လေတမာတိတုံများကြတော့တမာတိန်ဘိက္ခဝေဘာဝိထားတဲ့ဘိက္ခဝေချက်သားချက်သမီးတို့တမာတိန်တမာတိကိုဘာဝိထား ရှိဥစွာပွားများလိုက်စမ်းပါကွာတဲ့ဝင်လေတိထွက်လေတိလုံနေတယ်ဆိုတာဘာတီထောင်နေတာလဲဘာပြစ်လို့တမာတိတီထောင်ခိုင်းရဓာတ်တုံးလို့မင်းလို့ရှိရင်တမာတိတော်ယထာဘူတံပဇာနာတိတဲ့တမာတိတော်တမာတိတီကြီးနေတဲ့ယောဂီပုဂ္ဂိုလ်မှသာလည်းရင်ယထာဘူတံခန္ဓာကပြောသမျှဖောက်ပြန်သမျှပျက်စီးသမျှကိုပဇာနာတိ ဟုတ်တိုင်းမှန်စွာသိရမှာဖြစ်တယ်။တမာရီတွေကျောက်ပြန့်လွင့်နေတဲ့ပုဂ္ဂိုလ်ခန္ဓာတွေကဖောက်ပြန်တိုင်းဖောက်ပြန်တိုင်းသူသိမလား?မသိပါဘူး။မသိတော့။ဒါဖြင့်ခန္ဓာတွေကဖောက်ပြန်တိုင်းဖောက်ပြန်တိုင်းသိဖို့အတွက်ဘာတီးရမှာလဲ?မသိပါဘူး။တမာရီတီးရမယ်ဆိုတာကစိတ်တည်ငြိမ်ရမယ်လို့ဒီလိုပြောတာနော်? ဒါကြောင့်အရင်ဆုံးစိတ်တည်ငြိမ်ဖို့အတွက်အာနာပါနဝင်လေဝင်မှန်ထွက်လေထွက်တိုင်းတိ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 ပေးပါတဲ့တိအောင်ကြိုးစားပေးပါလို့ဒါကိုပြောတာနော်
ကောင်းပြီဒါပြင်အဲ့လိုတမာရီလေးတီထောင်လို့ဒီလိုတမာရီကိုဘယ်လောက်ထိတီထောင်ရမှာတော့ဖရာလို့မေးရင်မြတ်စွာဘုရားကတော့တဏှာဤတီထောင်ရမယ်နှစ်နာရီတီထောင်ရမယ်ငါးနာရီတီထောင်ရမယ်တပတ်တိတီတီထောင်ရမယ်လို့ဒီလိုသတ်မှတ်ထားတာမရှိပါဘူးဘုရားပါဠိတော်မှာမရှိဘူးနော်ပါဠိတော်မှာမရှိဘူးအဲ့တော့တမာရီဆိုတဲ့နေရာမှာတမာရီ၃မျိုးရှိတယ်တမာရီဘယ်လိုမျိုးလဲ အဲ့တော့တမာရီ၃မျိုးကဘာလဲလို့မေးတိခဏိကတမာတိတိကဘာလဲတော့တိကခဏိကတမာတိနှစ်ကအပ္ပနာတမာတိနှစ်ကဘာလဲတော့သုံးကဇာနတမာတိသုံးကဘာလဲတော့တမာတိပဲလိုမျိုးပါလဲအဲ့ဒီတမာရီ၃မျိုးမှာဝိပဿနာစစ်စစ်သုဒ္ဓဝိပဿကယောဂီအတွေ့ ဇန်6ခန်းတော့ယောဂီအတွက်မြန်မာလူပြောရင်တပည့်တော်တို့ကဗျာဇန်တွေဘာတွေရှေ့ကဘာ40တွေညောက်ကဘာ40တွေမြင်နာတွေဇန်ပြန်နာတွေမိုးပြန်နာတွေဟောတာဒါတွေအဓိကမလို့ရှင်မဟုတ်ဗျာတပည့်တော်တို့ကလည်းတက်တန်းကခတ်တူတူပါဗျာခတ်ခုကိုလည်းနေခဲ့တာကလည်းကြာပြီဗျာအဲ့တော့မြန်မြန်ဆန်းဆန်းပဲတပည့်တော်ကတောတာပန်တည်ခြင်းမှာတော့လေဗျာဒိဋ္ဌိပြုတ်အပယ်လေးပါလုံးလုံးပိတ်ရင်ပဲ တပည့်တော်ကျင်းနဲ့လာပါပြီဗျာနောက်တော့ဟိုဘက်ကျတော့တောတာပန်တည်ပြီးတော့တက္ကရာအနာဂါယဟနာကျတော့လည်းပဲဓမ္မကစောင့်သွားမှာမဟုတ်တပည့်တော်မြန်မြန်ဆန်းဆန်းနဲ့တောတာပန်တည်ခြင်းမှာလေဗျာအတေမဥပ္ပိမေညာဥခြင်းပါတော့တဲ့ဖရာဆိုတဲ့မြန်မြန်ဆန်းဆန်းကိုယ်အတိုင်းတာကိုတည်ပြီးတော့တောတာပန်တည်ခြင်းနဲ့ဖြစ်ပြမြင်ခြင်းနဲ့ဝိပဿနာနယ်ကိုမြန်မြန်ရောက်ခြင်းတဲ့ယောဂီအတွက်ဆိုရင်တ
ဒါနဲ့ဗာလန်းနေပါလေရှေ့ကဘာ၄၀တွေနောက်ကဘာ၄၀တွေဟုတ်လားနော်ရှေ့ဘဝတွေနောက်ဘဝတွေအဲ့အဲ့ဒီယာတွေအတွက်ဆိုရင်တော့ဌာနတမာတိကံသွားရှင်လဲသွားပေါ့ဟုတ်လားနော်မသွားနဲ့လို့တော့ဘုန်းကြီးတို့မပြောဘူးဇံကုန်မားတယ်လို့လဲဘုန်းကြီးတို့မပြောဘူးဟုတ်ပြီနော်ဒါပေမဲ့သုတိမသုတ္တဘာလို့ညာတို့တေချာအကောင်လုံးလိုက်ကြည့်လိုက်မယ်အဲဘုန်းကြီးတို့ဗာလိတော်ဒီမှာရှိပါတယ် ဝက်ကလေးသုတ်တန်တို့အာသတိသုတ်တန်တို့အဲ့ဒါတွေအကုန်လုံးဘုန်းကြီးတို့လိုက်ကြည့်လိုက်မယ်သုတိမသုတ်တန်တို့ကြည့်လိုက်မယ်ဆိုရင်ပုပ္ပေကောသုတိမဓမ္မထိတိညာနဲ့ပစ္စနိဗ္ဗာန်ဉာဏ်နဲ့လို့ပါဠိတော်ကရှိသေးတကလားနေတဲ့အတွင်မြတ်စွာဘုရားကဗာပြောတယ်လဲဆိုရင်ဒီမဲ့သုတိမယဟန်နဲ့သုတိမပရပိုက်တဲ့ငါသည်တဲ့ငါဘုရားရဲ့သာသနာတော်ကိုတဲ့တမထအကျိုးငါတည်ထောင်ထားတာမဟုတ်ဘူးတ
ชีพยาฤทธิ์แลบ่ฮู้เด้นองกุละตันตอไปยาฤทธิ์แลฮ้อมาบ่ฮู้เด้ตมตะฌานอภิญญะเนี่ยตอดาบันตีเด้นิพพานวนไสนะลุท้องสารบ่ใช่บ่เด้ตมตะตะตะเนี่ยนิพพานวนนะลุท้องสารบ่ใช่อยู่ล่ะใช่มั้ยล่ะเฮ็ดตาจอมบ่รู้โธตะกาธรรมฤาฌานล้างกูไจ่ติแล้วเว้ไจ่เห็นเนาะกูไอ้ไจ่กูยื้อบิลงมาสนเนาะไล่ฉินแล้วไล่พ่อเห็นล่ะ ဒါပေမဲ့မြတ်စွာဘုရားရဲ့သာသနာကတော့ဒီဇံအတွက်တည်ထောင်ထားတာမဟုတ်ဘူးဆိုတာကိုတော့နားလည်လားဘောကြရလားဘာကြောင့်လဲလို့မေးတော့ဇံသမထတွေနဲ့အချိန်ကုန်သွားတဲ့အရှင်ဒေဝတ္တတို့အများကြီးမျက်နာခဲ့ရပြီဇံသမထနဲ့အချိန်ကုန်သွားတဲ့အာလာဒတို့ဥဒကတို့ကာလဒီဝိလရသေးတို့လည်းပဲအများကြီးမဆုံးရှုံးလားဆုံးရှုံးခဲ့သလားဒါကြောင့်လဲမြတ်စွာဘုရားကမဟာဇာနိယောခေါ်အာလာဒဥဒကောရာမပုတ်တော်လို့တာဝေကညာနဲ
dan xiao kan de lan xiang phang piao mo twa lu de bo ko twae lu a do tamadi di ba tamadi ba le khani ga tamadi ba tamadi dong khani ga tamadi so da myama lu pyo ya yin sait ti ngain ga mya matta de sait ti ngain yong le lu pyo da bo ho bi no sait ti ngain yong le lo bae a she bwa ri naw wa de prathama san ni dutiya san ni tatiya san ni chaturtha san ni ari athi ko myo man tha da ma ho ba bu ho ba la no so lu da ga khana ko da ga phao pyan dai phao pyan dai ti yin taw bi ai ti bu twe bae tamari ti thaw na bae shin ma la da myin khana ko da ga phao pyan dai ti yin ti nai law taw tamari ne pye so bi vimantana nyen ko yauk nai law taw tamari pye so bi da bae ma ya me no နှစ်ရက်၊သုံးရက်၊လေးရက်၊ငါးရက်တပတ်တနိုင်၊နှစ်နိုင်၊သုံးနိုင်စသည့်အပြင်ဒီလိုသတ်မှတ်ထားတာရှိရလား?
ตัวเราเนี่ยเสียธรรมะอติติกาเนาะทุกข์ทุกข์ทุกข์ทิฏฐานะมายောက်ลาได้ตริติเยอันนี้อถาโกชีวิตดิปกโกนี่กิเลสตาทีได้เปลี่ยนไม่มีได้อะแล้วตมารีก็ได้เตยเนี่ยไม่ได้หมดเนยเนี่ยไม่ได้หมดต้งเนี่ยไม่ได้หมดตะบัดลောက်เนี่ยมาย่าได้มั้ยซาดีอะพี่ดิโลตั้วเสียไปแล้วไปจ๋าเด้ลูกไม่ได้มั้ยเนาะไอ้นี่ไปดาก็เลยแบบมาเด้ลูกพ่อนี่ပြောดาโหยล่ะมามาบ่ได้แล้วมามาบ่ พ่อนี่รู้ว่าเราปาลิปาลิก็อไตมุโลพระญาติกรเนี่ยอนุจออไตเปล่าย่าดาหมดโลคณิกะตมาธิไบบ์ก็เป็นสรเปียจีก็แลไปตั้วโลสรเปียจีอุปนิเตยขันธ์ได้ปุญญิโลก็แลดีไตเนี่ยไปได้ลูกไม่ยอมเนาะถ้าเนี่ยวิปัตตนาอสเบก็ตรงอานาปานาอานาสระบาตรงถั่วเลยปานาสระบาตรงเออวินลีลิก็มั่นๆกะเลชูถั่วเลลิก็มั่นๆกะเลชา ชาวเวนเลติถั่วเลติเลยลุเลยงานนี่ไปแล้วมานอกเส้นตูดีเวนเลเลอ่ะนาธิกะได้บลูวินลาได้บลูถั่วตั้วได้เลยสรอะเตยเสกตีบ่ดอกเสร็จไปแล้วมาสร้างชีบ่บลูล่ะไกลตาภิญปาลีดอตะคู่โตไล่ตูปาลีดอตะคู่โตจาซุสรอะคาจาดอปาลีดอกะบาเปาะตะเลสรุชิยเปญเป็นญาติเต็มทะเป็ดตวะอนัยสาติอาการิณวิวิตังปัตติติวิปัตตนาเด้ธรรมะนั้นเนาะ ပင်ညာတေတပ္ပတဝါအနိစ္စာတိအာကာရဏဝိဝိတံပတ္တတိတိဝိပဿနာဒါကတော့ဘယ်မှာလာလဲမေးဝိသုဒ္ဓိမေမဟာတိကာမှာလာတယ်လို့မှတ်ရမယ်ဒါဝိသုဒ္ဓိမေမဟာတိကာကဆောနကပြောခဲ့တာကဝိသုဒ္ဓိမေအထကရာကကထာကရအဲ့တော့ဒါမြန်မာလိုဘာပြောတာလဲလို့မေးရင်ပင်ညာတေတပ္ပတဝါအနိစ္စာတိအာကာရဏဝိပဿနာရှုမဲ့ယောဂီဝိပဿနာဆိုတာဟေးတဲ့ပင်ညာကိုခွာ၍ဘာတယ်လဲ ขันธาอิဖြစ်ပြက်ကိုမြင်အောင်ရှုတာသည်ဝိပဿနာနှစ်ချက်တည်းနှစ်ချက်တည်းဟုတ်လားပြန်ပြောပါလို့ပညာကိုခွာ၍ခန္ဓာဤဖြစ်ပြက်ကိုမြင်အောင်ရှုတာသည်ဝိပဿနာပြန်ပြောပါဦးပညာကိုခွာ၍ခန္ဓာဤဖြစ်ပြက်ကိုမြင်အောင်ရှုတာသည်ဝိပဿနာမှတ်မိပြီနော်ကဲကောင်းပြီဒါဖြင့် ပညာကိုခွာဆိုတဲ့နေရာမှာပေါ်ကြည့်လို့ဗုဒ္ဓအဘိဓမ္မာနဲ့တုတ်တန်နိနှစ်ခုရှိပါတယ်အဘိဓမ္မာနိမာကပေါ်ကြည့်လို့ပညာချောင်မျိုးပြပါတယ်တုတ်တန်နိမာကတော့ပညာရှင်မျိုးပြပါတယ်ဒါချောင်မျိုးတို့ရှင်မျိုးတို့ဆိုတာကအဲတောတုဇနစသည်အပြင်ဘ ഹു ทุกข์ลงนี่แหละอลุธแท้มาอถาปั่นยาผู้ยาด้วยเป็นอธิกะอเยจิบาเลยพะยาตะบี้ดอกก็ยัดตุยวาตาฤทธิ์นี่တော့ตาอีตะเมียสีวายยองยีเวตาฤทธิ์เนี่ยฮะเดี๋ยวเราแล้วอะมายจิเฉยไม่ไปไหนมุพะยาลุ้งตะลောက်ก็เลยเว้ยตะบี้ดอกก็พี้ป๊อกฉินาพะยาถ้าจังมุตะบี้ดอกโห่ซิซิซัดๆเนี่ยตูชิโลยินทิฏฐิมิมิเว้ยเปล่าบะพะยาสรเองเนาะปัญญาน่ะမျိုးเว้ยเปล่าอ่ะเว้ยปัญญาเป็นน่ะမျိုးแหละชื่อดาก็ 6မျိုးရှင်မျိုးရှိတယ်နော်အခုနှစ်မျိုးပြောတာကရုပ်တို့ရတ်တူရွာသားတွေညံညံဆန်းဆန်းနားလေသိခြင်းလို့နှစ်မျိုးပြောတယ်လို့မှတ်ပါအဲ့ဒီနှစ်မျိုးကဘာလဲလို့မေးတစ်အဝိဇ္ဇာမာနာပညာတင်ကဘာလဲတော့နှစ်ကဝေဇာမာနာပညာနှစ်ကဘာလဲတော့ဝေဇာမာနာပညာဘယ်နှမျိုးပါလဲကောင်းပြီဒီနေရာမှာပညာတိတ်ထပစ်တော် ปัญญาကိုခွာရမယ်ဆိုတာကဟာဒီပညာနှစ်မျိုးလုံးကိုပြောတယ်လို့မှတ်ထားပညာမှန်ရင်ပညာတိုင်းကိုပြောတယ်လို့ကမှတ်လိုက်ကြောင်းဘယ်ပညာတော့နေခဲ့ဘယ်ပညာကိုတော့ရှုတယ်လို့ပြောတာမဟုတ်ဘူးနော်ပညာမှန်ရင်ဘယ်ပညာကိုမှရှုရမှာမဟုတ်ဘူးပညာမှန်ရင်အကောင်လုံးဝိပဿနာကွယ်မှာဘာလို့ရမလဲဖယ်ထားရမယ်ဖယ်ထားရမယ်လို့မှတ်မယ်နော်ကောင်းပြီနာမတိအဝိဇ္ဇာမာနာပညာဆိုတာကစာလုပါဒပြန်ရင်မရှ
ပြန်လို့ရတာရုပ်ကတော့နားမလဲဘူးအဲ့တော့အရာသုံးစကားနဲ့ပဲနားလဲအောင်ပြောဖို့အဲ့တော့အရာသုံးစကားနဲ့နားလဲအောင်ပြောဆိုရင်ပုံတရံဆိုတဲ့တန်ထာနာပညာပုံတရံမျိုးကိုမရှိရဘူးဝိမတနာရှိတဲ့နေရာပုံတရံပုံဖော်ပြီးမရှိရဘူးဒါပြောတာပဲနော်တန်ထာနာပညာလို့ခေါ်တာပေါ့ပုံတရံကိုပုံဖော်ပြီးမရှိရဘူးဥမာဆိုကြပါဆိုတမာတိလေးတည်တော်မြတ်ငယ်တိတ်မှာကြပြဝိုင်းတန်တန်စတဲ့ပုံဖော်ပြီးတော့မရှိရ
ဟုတ်ပြီလားပုံပေါ်ပြီးတော့မရှိရဘူးပြီးတော့နှာခေါင်းနဲ့နှုတ်ခမ်းကြားတရိဂံတန်တန်ပုံဖော်ပြီးတော့မရှိရဘူးဟုတ်ပြီနော်ပြီးတဲ့အခါကျပုံတရံလို့သတ်မှတ်အပ်တော့ခေါင်းခါခြေလက်ဟုတ်ပြီနော်ပုံတရံတွေကိုပန်းချာပန်းချာပုံဖော်ပြီးတော့လည်းမရှိရဘူးတဲ့ဟုတ်ပြီနော်ခေါင်းဆိုတာကရုပ်ကတော့ပုံတရံမရှိဘူးလားရှိတာပေါ့ခေါင်းမှလည်းပုံတရံရှိတာပေါ့လုံတုံတုံစသည်အပြင်ဟုတ်လားအာမင်းရဲ့ကောင်းကြီးလည်းရှိတာနဲ့ကောင်းကြီးလည်းလုံးတာနဲ့ကောင်းကြီးလည်းပြားတာစသည်အားဖြင့်ဒါပုံတရံရှိလို့ပြောနေတဲ့စကားလုံးနေလေဗျာဒါကြောင့်ပုံတရံမဖော်ရဘူးတဲ့ဝိပဿနာရှိတဲ့နေရာမှာပုံတရံကိုအာယုံပြုပြီးတော့မရှိရဘူးခေါင်းကိုအာယုံစိုက်ပြီးမရှိရဘူးပါးကိုအာယုံစိုက်ပြီးနှစ်ဘူးကိုအာယုံစိုက်ပြီးမေးစိကိုအာယုံစိုက်ပြီးလက်ကိုအာယုံစိုက်ပြီးပြီးတော့ခန္ဓာကိုယ်ကိုတချမ်းချမ်းပြီးတော့လည်းမရှိရဘူးပိုင်းပြီးတော့လည်းဒါဖះဟောပါဠိတော်အတိုင်းပဲနော်အကယ်၍အခုခေတ္တမှာအဲ့လိုပုံပိုင်းပြီးတော့မှရှုခိုင်းနေပြီဆိုရင်အကယ်၍များအဲ့ဒီလိုရှုခိုင်းတဲ့ဤစနစ်နဲ့တပည့်တော်တို့တွေ့လို့ရှုမိဆိုရင်ဗျာအာကုတ္တဖြစ်သလားမဖြစ်ပါဘူးမဖြစ်ဘူးနော်အဲ့လိုပုံပိုင်းပြီးရှုရင်တပည့်တော်တို့အာကုတ္တဖြစ်သလားဖះလို့မေးရင်မဖြစ်ပါဘူးဝိပဿနာဖြစ်သလားလို့မေးရင်လည်းမဖြစ်ပါဘူးဒါပြီးအလကားဖြစ်ပြီလားဖះလို့မေးရင်လည်းမဖြစ်ပါဘူးအလကားမဖြစ်ပါဘူး။ခေါင်းကားခြေလက်တွေကိုပုံပိုင်းပြီးရှိရင်ပညာကိုအာရုံပြုတဲ့အတွက်သမထတော့ဖြစ်ပါတယ်။ဘာဖြစ်လဲ။ဒါကြောင့်မှတ်တာထယောဂီတို့သည်သမထဤအာရုံသည်ပညာ။သမထဤအာရုံသည်ဝိပဿနာဤအာရုံသည်ပရမံ။ဝိပဿနာဤအာရုံသည်သမထဤအာရုံသည်ဒါပြည့်ရင်ကောင်းကားခြေလက်ကိုပုံပိုင်းပေးတဲ့ဆရာသူကိုယ်တိုင်ကပညာပရမမကွဲလို့ရင်လည်းဖြစ်ပါလိမ့်မယ်လို့မှတ်ပါမှားတယ်လို့တော့သွားပြီးတော့မပြောပါနဲ့ဘောကြိုင်လားတမထာတော့ဖြစ်မယ်ဝိပဿနာတော့မဖြစ်အဲ့တော့တမထာဖြစ်ရင်တမထာကုသိုလ်တော့ရမယ်ရှင်းပြီနော်အလကားဖြစ်တယ်လို့ဘုန်းကြီးပြောရဲ့လားဒါကြောင့်မလို့တရားရှိကိုတော်မြတ်ကြီးကယထာဘူတဉာဏယတထပရိယေတိတ္တဘောတဲ့ယထာဘူတံဟုတ်တိုင်းမှန်စွာဉာဏယတိဖို့ရာအလုံးကတထပြတ်တတ်တဲ့ဆရာကိုပရိယေတိတ္တဘောမင်းတို့ရှားပြအောင်ရှားချသမ်းမကွာလို့ဖះရှင်ကိုတော်မြတ်ကြီးကြက်ကြက်နန်းနန်းအချင်းချင်းအပမံအထက်ထမမာဘူးလားမာတလားသာမန်မို့မာတာလားအရေးကြီးလို့မာတာလားတရားစကားနာဝင်ပြီတရားသာအာထုတ်တယ်ဘယ်ဟာသမထမှန်လဲမသိဘယ်ဟာဝိပဿနာမှန်လဲမသိဟဲ့ဘယ်ဟာအဖြစ်မှန်မသိဘယ်ဟာအပြစ်မှန်မသိပညာမသိပရမမသိယုံမသိနာမမသိအကြောင်းမသိအကျိုးမသိဘာဆိုဘာမှမသိပဲနဲ့ငုတ်တုတ်ထိုင်ပြီးပြန်လာထိုင်နိုင်ထတာသွားသွားလာလာဆားဆားသွားသွားအိအိမြောင်းမြောင်းဒါလေးနဲ့ကဆယ်ရက်စကားပြည့်ခုနှစ်ရက်စကားပြည့်လို့အိမ်သာပြန်လာရောအိမ်ရောက်လို့ရထဲရောက်တော့သူများကလာမေးတဲ့အခါကျတော့ရုပ်ဘယ်လိုလဲနာမ်ဘယ်လိုလဲပညာဘယ်လိုလဲပရမတ်ဘယ်လိုလဲအဖြစ်ဘယ်လိုလဲအပြက်ဘယ်လိုလဲသမထဘယ်လိုလဲဝိပဿနာဘယ်လိုလဲအရှုခံကဘယ်လိုလဲအရှုညာကဘယ်လိုလဲအကြောင်းကဘယ်လိုလဲအကျိုးကဘယ်လိုလဲသက္ကာယဒိဋ္ဌိတတ္တရဒိဋ္ဌိဥစ္စေဒဒိဋ္ဌိဆိုတာဘာတွေလဲလို့လာပြီးမေးတဲ့အခါကျတော့သိဘူးငုံရသိချင်ဖို့ကအထုတ်ဘယ်နဲ့တော့သူများလို့လဲအာမထုတ်ဘူးနဲ့ရထဲလာလားရှာရှည်ကြီးကိုယ်ကလည်းသိအောင်မလုပ်ခဲ့ဘူး။သူများကသိကျင်လို့မေးပြန်တယ်လေ။ဟုတ်ကဲ့ရှင်။ကျမစကားတော်ဝင်ခဲ့တာပါ။ကျမကျွန်တော်လေးဒါတွေဘာမှမသိခဲ့ပါဘူးဗျာလို့အမှန်တိုင်းဝန်ခံသလား။ကိုယ့်ရဲ့အားနည်းချက်ကိုသူများပေါ်ဖိအားပေးရတယ်။ကိုအားနည်းနေတာကိုအော်ငါမသိသေးပါလား။သိအောင်ငါစူးစမ်းမှပဲလို့ဘယ်လိုမလာဘူး။ဘေးကလာမေးတဲ့ပုဂ္ဂိုလ်ရန်လုတ်လို့ပြတယ်။နေပြီနေပါနဲ့တော့။နိဗ္ဗာန်နဲ့နေပြီအဲ့ဒီတမဒုယောဂီတွေများပါသေးလားရေမပါပါဘူးဗျာပါသေးလားယုံနေယုံနေဟုတ်တယ်မပါဘူးယုံနေဘယ်တော့မှမလုံနဲ့ယောဂီတို့ကိုကမသိသေးရင်သိအောင်ကြိုးစားရမှာသူများကစိတ်ဝင်စားလို့လာမေးရင်လဲချက်ချက်နတ်နတ်ပြန်ဖြေတတ်ဖို့မလိုလားလိုသလားကိုတကယ်လှုပ်သားလို့တကယ်ထိထိမိမိပရမတ်သားကိုမိနေပြီဆိုရင်ဖြေတတ်မှာပေါ့ဗျာဒါသိချာနာပါ
ဒီတရားမျိုးကရောက်ကြလို့ရေနားဆောင်ကောင်းယုံနာရမလားမမိအောင်နာရမလားသိသိချာချာမမိအောင်ဟောတဲ့တရားနားလည်အောင်ဟောတဲ့တရားလို့မှတ်ရမယ်နော်အေးဒါကြောင့်ဒီတရားမျိုးကတဏ္ဍာကြိုက်လားညာကြိုက်လားဟဲ့ဟာကညာသမားမကလည်းကြိုက်တာဗျာဟာတဏ္ဍာသမားကတော့တူတူတရားမျိုးကတော့ပြင်းတာကိုဒါလာမဟုတ်ဗျာ အခုကတော့ဒီမှာတရားနေရောညာဥစ္စာတရားတွေဒီမှာလာကြတယ်ဆိုတော့ကတစ္စာတရားဟောပြီဆိုတော့ဒါညာကြိုက်လို့ညာကြိုက်မလို့လာကြတာပဲဒါကောင်းပြီဒါပြီလို့ရှိတယ်ကြမဟိအဝိဇ္ဇာမနပညာထက်ကသန္တာနာပညာပုံတရာနေပေါ်ပြီးတော့မရှိရဘူးခေါင်းရှိပါပါရှိပါနှခုရှိပါလယ်ဘေးရှိပါခန္ဓာကိုယ်ချမ်းလိုက်ပါဘယ်ဘက်အချမ်းလေးရှိလိုက်ပါညာဘက်အချမ်းလေးရှိလိုက်ပါပုံရှိလိုက်ပါပန်းရှိလိုက်ပါ ခန္ဓာကိုယ်အထပ်ပိုင်းရှိလိုက်ပါအောက်ပိုင်းရှိလိုက်ပါဆိုရင်တော့အဲ့ဒါဖယားဟောတဲ့မှာတော့မပါဘူးဟုတ်လားနော်ကိုယ့်ကိုယ်ကြိုက်ရင်တော့ရှုပ်ရောဂီတို့ကိုအရန်လည်းမပြောရဲဘူးပုတုဇဉ်ဆိုတော့ကိုယ်စွတ်ကြိုက်ပြီးတော့မှစွတ်ဆွဲတာကရှိတယ်ဗျဟုတ်ရဲ့လားကြိုက်ဆွဲတွေကအများကြီးမရှိလားရှိလားအေးဒါကြောင့်မလို့ရောဂီတို့ကြီးမကြိုက်ဒေါသကြိုက်လောဘနဲ့ကိုယ့်ကိုယ်တိုင်စွဲထ
ပြီးတော့ကောက်ကောက်မိနောက်တစ်ခုအဲ့ဒါဒီပညာတဲ့မှာဘာတွေပါလာသေးလဲဆိုတဲ့ခါကျတော့30နှစ်ခုထာတာဘာလဲ30နှစ်ခုထာတာစံပေမွေးခြင်းရှိသည်လက်သည်သွားအည်အသားအကျော်အယုရွှင်ခြင်းသည်အညုနှလုံးအသက်အဖြစ်အမြင်အဆုတ်ဥမအုတ်တဲ့စားတဲ့ဆောင်ဥနောက်သိချစ်တလေဤတွေးချွေးအစီကဲမျက်ရည်စီရွိနှာစေးခြင်းနဲ့ဤသုံးဆန်းဘာသောအဖို့ဆုလို့ဒီ ငါမို့ငါဥစ္စာမို့အာတုပအပုတ်ကောင်းကြီးတာလင်ဖြစ်ကုန်ဤဆိုပြီးတကလာ32ခုထာတာ32ခုထာတာပေါ့နော်စံပင်တွေကိုအာယုနဲ့မှစူးပြီးတော့ပုံလိုက်တယ်အသွေးတွေအသားတွေကိုစူးပြီးတော့ပုံလိုက်တယ်အရိုးတွေကိုစူးပြီးတော့မှအာယုနဲ့မှစူးပြီးတော့မှပုံလိုက်တယ်ပုံဖော်ယူလိုက်တယ်ပေါ့ဗျာနော်ပြီးတဲ့အခါကျတော့အဲ့ဒီစံပင်တွေမွေးခြင်းတွေဖြစ်တဲ့လက်သေးတွေကိုတပုံးစီပုံထားပြီးတော့မှဤစံပင်တွေငါမ
ဒီတဲ့ဝိပဿနာစစ်စစ်ရှုမှတ်ပုံကိုဒီဒါတွေရှုစရာမလိုပါဘူးဟုတ်ပြီနော်ဒါပေမဲ့အဲ့ဒါတွေရှုတာပါလေတံဝေကညာအတွက်ဘာညာလဲအဲ့ဒါကိုရှုတော့အပြင်အလကားဖြစ်သလားမေးရင်မဖြစ်ပါဘူးမရဏနုတ်တတိဖြစ်ပါတယ်ဘာနုတ်တတိလဲကမ္မထာနဲ့ပြောရင်အာတုပကမ္မထာဘာကမ္မထာလဲ ကဲမရဏနုတ်တိတို့အာတုပကမ္မထာအာလုံးတို့သည်တမထအုပ်စုဓမ္မပါတယ်ဘယ်အုပ်စုဓမ္မပါတော့အဲ့ဒီတမထကျင့်စီသည်ဘယ်လန်းကိုသွားမှလဲမေတော့ဇန်လန်ဘယ်လန်းကိုသွားမှတော့ရှားရင်တော့လဲရှုပေါ့ကိုယ့်ရဲ့တဏ္ဍာကအရှိကြီးဆိုရင်တော့ရှုပေါ့ဟုတ်ရဲ့လားကဲတဏ္ဍာကတူပါလေဆိုရင်တော့မြန်မြန်ဆန်ဆန်တရားလို့ရဖို့အရေးမကြီးဘူးလား အဲဒါကြောင့်မလို့ယောဂီတွေဝိပဿနာစစ်စစ်သမားဆိုရင်တော့ဒါမလို့ဘူးဟုတ်ပြီနော်တံဝေကညာနဲ့တမထာကိုအရင်တီးမယ်ဆိုရင်တော့လိုပါတယ်ဇာလန်းကိုသွားမယ်ဆိုရင်တော့ရှင်းပြီနော်ဘုန်းကြီးကလုံးလုံးပယ်နေတာဟုတ်ရဲ့လားအချင်းရအာကာရကိုဝေပံပြတာပဲရှိတယ်ကြာရင်လုတ်မရဏနုတ်တိအာတုပကမ္မထံတံဝေကညာရမယ်တမာတိတော့ရမယ်တမထာတော့ဖြစ်မယ် သမထာပြည့်ရင်သမထာကုသိုလ်ရမယ်သမထာကုသိုလ်နဲ့သိရင်ဒါနဲ့သာဆွဲသိသိရင်ဗျမခန္ဓာရမယ်ရှင်းမလားဗျမခန္ဓာရရင်အိုနာတိပွဲနှောရမယ်တို့ကြပါလားတချို့ကဒီလိုစစ်စစ်ဆက်ဆက်နားမလဲတဲ့အတွက်ဘာရှုလို့ရှုရမှန်းမသိကျင်ဘူးလားခေါင်းပဲရှုရတော့မလို့ခါပဲရှုရတော့မလို့အာတုပအပုတ်ကောင်ကြီးပဲရှုရတော့မလို့တေတူရဲ့ယုတ်ကလကိုပဲပေါ်ပြီးတော့ရှုရတော့မလို့ တချို့တေတူရဲ့ယုတ်ကလတွေသွားသွားပြီးတော့မှမရဏနေဘဝတ္တိမရဏမေဘဝတ္တိမရဏမေဘဝတ္တိနဲ့ဒီလိုသွားပြီးတော့မှဟုတ်မယ်ထင်ရှုနေတာလည်းမရှုလားရှိသလားမေငါအမရဏံဘင်းကဲ့သို့သိချင်းသည်ဘဝတ္တိဖြစ်လက်တယ်ဒီလိုဟုတ်ဗျတေတူရဲ့ယုတ်ကလကြီးကိုခေါင်းကြီးဖွင့်မရဏံမေဘဝတ္တိမေငါအမရဏံသိချင်းသည်မရဏကသိချင်းသည်ဘဝတ္တိဖြစ်လက်တယ်အော်သူ့ကဲ့သို့ငါလဲသိတော့မှာပါလားသူ့ကဲ့သို့ငါလ
tu ke tu ngale tiro mabala lo ngale tiro mabala so ate mo ugin ba uang lo ame lo tala so le kai sen zha bia da da tua chi ni da bia
ขันธ์5อันนี้อลุลุตะลาဆိုတော့လေဖယားကဓာတွေကိုကြည့်တယ်ဆိုတာကဓာတွေကိုကြောက်ရွံ့ပြီးတော့မှအပေမဥကင်ဘာဥအောင်လဲဒါကြောင့်နမိတ်ကြီးဘယ်နှပါးလဲ၄ပါးဥနာတင်ရင်ထိတ်လန့်တော်မူလို့တော်မထဘူးလားခန္ဓာဘာဘာရောက်အောင်လုပ်တယ်ညာနဲ့ရှင်းရလားအလုတဘောကကြရလားကဲကောင်းပြီဒါဒီလို့ရှိရင်ခေါင်းကားခြေလက်ကိုလည်းပုံပိုင်းပြီးတော့မရှိရဘူးကြရင်လည်းလုတ်ပေါ့ 32ခုထာတာကိုလည်းပုံပိုင်းပြီးတော့မရှိရဘူးကြည့်ရင်လည်းလုတ်ပေါ့ဟုတ်ပြီနော်လုတ်ရင်ဘာဖြစ်မလဲသမထာတော့ဖြစ်မယ်ဝိပဿနာတော့ဘာဖြစ်လို့ဝိပဿနာမဖြစ်တာတော့လို့မေးတော့ခေါင်းကားခြေလက်နဲ့တကွာ32ခုထာတာပုံတရမှန်တရားတို့သည်ပရမလာပညာလားဟဲ့ဒါဖြင့်ပညာတိဘဒုရဲ့အာယုံလည်းမေးရင်သမထာရဲ့အာယုံသမထာ၏အာယုံသည် ဒီလိုအခြေခံတရားနားမလဲလို့ဝါတာတာနဲ့ဖြစ်နေကြတာလို့မှန်။ဘောကြပြီနော်။ခဲကောင်းပြီ။ပြီးတော့ဝိပဿနာရှိတဲ့အခါဘယ်ဘယ်နှကောင်းကဝင်လာလား။ညာဘယ်နှကောင်းကထွက်သွားတာလား။ညာဘယ်နှကောင်းကဝင်လာတာလား။ဘယ်ဘယ်နှကောင်းကထွက်သွားတာလား။စသဖြင့်ဘယ်ဘယ်နှကောင်းတွေကိုညာဘယ်နှကောင်းတွေကိုဘယ်တွေညာတွေဆိုတာတခြားလားသတ်မှတ်ချက်လားဟဲ့။အသတ်မှတ်ချက်ဆိုကြတဲ့ကွာနာမပညာပြ။ ဘာပညာတွေလဲနာမဆိုတာအမည်နာမတွေပြောတာဒါနာမပညာပတ်လောကကြီးကသတ်မှတ်တဲ့ဒါဘယ်ညာတွေဆိုတာသတ်မှတ်ထားတာဗျတကယ်တော့ပရမတ်မှာဘယ်ညာဆိုတာရှိသလားအဲ့ဒါဘယ်ပဲနှကောင်းကဝင်လာလားညာဘယ်နှကောင်းကထွက်တာညာဘယ်နှကောင်းကဝင်ပြီဘယ်ဘယ်နှကောင်းကထွက်တာဆိုတော့ဧကနာနှာစီးနေလို့နေပါလိမ့်မယ်ဟုတ်လားနော်အဲ့ဒါတက်တက်ကြောင်းနေတာရောက်ကြလို့ဟိအမှန်တော့ဝင်လေဝင်ပြီဆိုတာဒဇုံလုံးဝင်
ဖယားဟောပါဠိတော်မှာဒါတွေမရှိဘူးဟုတ်ကြိုက်လားအဲ့ဒါယောဂီတို့ဒီလိုသင်္ဍမျိုးကိုကြာကြာနာနာအခြေခံလေးနဲ့ရှင်းလင်းပြောပြမဲ့တရားမျိုးမနာဘူးရင်ယောဂီတို့ရောင်းမယ်နော်ရောင်းနေရောင်းနေတတော်ကိုရောင်းမယ်ယောဂီတို့ဟုတ်လားဟာတကားတော့ဘယ်ဘယ်နှကောင်းကဝင်ညာဘယ်နှကောင်းကထွက်သွားညာဘယ်နှကောင်းကဝင်ဘယ်ဘယ်နှကောင်းကထွက်တာလူကြားတဲ့ပြောပြီးတော့အပေါ်ကြီးကိုဖြစ်လို့ဟုတ်လားအဲ့အရာတွေကယောဂီတို့ဘာမှအတိတ်ပဲမရှိပါဘူးတကယ်သဘောပေါက်ရဲ့လားဒါကောင်းပြီဒါရီယာဘာမှလည်းဝိပဿနာနဲ့လည်းမဆိုင်သေးပါဘူးအဲ့ဒီမဆိုင်တာကိုပဲရေးကြီးခွင့်ကျန်လို့ပြီးတော့မှရှုနေရင်ကိုယ်သွားရမယ့်လမ်းနဲ့အလုံးစုံနောက်ကျကုန်မှဆုတ်လို့မှားယွင်းတတ်သောအယူအဆနဲ့ဝိဝါဒတတ်သောဝိုက်နေသောဝိနေသောရစ်နေသောအယူအဆတွေအလုံးကိုဖြည့်ရှင်းပေးနေတယ်လို့မှန်အားလုံးသဘောကျရဲ့လားဘုန်းကြီးအခုပြောနေတယ်မှာဂိုင်းပါသလားမူပါသလားဘယ်ပုဂ္ဂိုလ်လို့ပါသလားဘယ်ဌာနလို့ပါသလားတေချာနာဘယ်ဌာနဘယ်မူဘယ်ဂိုင်းဘယ်ဆရာကမှဝေဖန်နေတာမဟုတ်ဘူးရှင်းမလားအေးဘုန်းတော်ရှင်တော်မြတ်ရဲ့အလိုတော်ကြအတိုင်းပဲဒီလိုတလိုရှုရင်သမထတော့ဖြစ်မယ်ဝိပဿနာတော့မဖြစ်ဘူးဒါရှင်းပြတယ်လားသမထနဲ့ဝိပဿနာပညာနဲ့ပရမခွဲပြနေတာလို့မှန်သဘောကျမလားလက်ကောင်းပြီဒါပြောလို့ရှိရဲ့ပြောတော့ဝိပဿနာရှုရင်ဒါကိုရှုရမှာလဲပညာတိန်ထပစ်တော်ပညာကိုခွာစွနာပြောကြတဲ့ဟာတွေအကုန်လုံးဖယ်လိုက်ဖယ်ပြီးလို့ရှိရင်ဝင်လေလေးကိုမှန်မှန်လေးရှုမှန်မှန်လေးရှာရှာရင်ကနေလေးဆိုတာလဲဘာတရားလဲယုတ်တရားဟုတ်ပြီနာတိပြားကတော့ဘာတရားလဲဆိုင်ယုံနှစ်ခုပေါင်းဆက်လိုက်တဲ့အခါကျလေးလေးကနာတိပြားတဲ့ဘယ်လိုဝင်လာလဲအဲ့ဒါနဲ့တိုးနေတာဟာဘာတရားတဘောလဲဟေးကံရောပြီတော့အခုဘုန်းကြီးမေးလို့ဖြေတာထက်ကိုယ်တိုင်သိဖို့လိုတယ်လို့မှတ်ရမယ်နော်။ဒါကြောင့်ပါဠိတော်ကဒိဋ္ဌဓမ္မောပတ္တဓမ္မောဝိရိဒ္ဓဓမ္မောတိဏဝိသုကေဆိုအပရပစယဝိတာရစ္စပတ္တောဝိကတသထံကထောယေလို့ဓမ္မသကပောတနသုတ်တန်ကြီးမှလည်းပဲဟိအတိအချာဟောပြီးတကလာထားတော်မူတဲ့အတွေ့တို့တကဓမ္မကဒိဋ္ဌဓမ္မောဒိဋ္ဌဓမ္မကဓမ္မဆိုတာကတူးနေတဲ့သဘောတရားကလေးကိုဒိဋ္ဌကိုယ်တိုင်သိအောင်လုပ်ပါကိုယ်တိုင်ညင်အောင်လုပ်ပါတဲ့ကိုယ်တိုင်တွေ့အောင်လုပ်ပါတဲ့တို့ကြရလားဒါဖြင့်လေဟာလဲဘာတရားလဲမှတ်မှတ်မှတ်လေဟာဘာတရားလဲနာတိပြားလေးကဘာတရားယုံနှစ်ခုနော်ယုံနှစ်ခုပေါင်းဆက်လိုက်တဲ့အခါကျလေလေးကနာတိပြားတဲ့ဘယ်လိုဝင်လာလဲအဲ့ဒါတိုးနေတာဟာဘယ်သူရဲ့တဘောလဲတိုးဘောတိုးရဲ့လားဝင်လေလေးဝင်သွားရင်တိုးဝင်ရဲ့လားတိုးထွက်ရဲ့လားဟုတ်မဟုတ်သိချင်ဘာလို့ကြည့်ရမလဲစောင့်ကြည့်ဘာလို့ကြည့်ရမလဲ
อ้าวตู้ดาตู้มันตีอ๋องสร้างจิตไปละเข้าไปเนาะอ้าวตู้ดาตู้มันตีอ๋องสร้างจิตไปละเลยเว้ยตะมะถาเลยบ่าดงดาแล้ววิมัตตนามะเฮาเตวตะมะถาอะเสมเลยสิได้ตู้ตู้ဝင်ไหนตีตู้ด้วยได้ตีถ้าเป็นแม้ตู้นี่ดาหาบดุเยตะบ่แลตู้เยตะบ่แหอะอะล่ะนี่กูตรีตาวริยะไต่ดอไม่ตีหูล่ะตีดล่ะหิถ้าตีนี่ดากะบดุเยตะบ่แล ตู้นี่ล่ะบดุเยตะบ่แลตี้นี่ล่ะบดุเยตะบ่แลใช่มั้ยอกูยอกิโดไม่ชุไม่ใช่เป้เตียนาละล่ะชุใช้เนี่ยล่ะใช่ครับชุไล่ได้เฉยมาไม่ตู้ล่ะตู้ล่ะปะสันไม่ตู้เป้เนี่ยเตียมะล่ะตู้เย่เนี่ยเตียมะล่ะตู้เด้ตะมาบาไม่ရှိโลแลตู้เนี่ยตะบอลีก็တော့อแท้ก็တော့ ไอ้ตู้นี่แหละเเม่ปงตระนแลไม่ใช่หรออวาหยองนี้ล่ะอณีหยองนี้ล่ะอปยาหยองนี้ล่ะตู้นี่แหละตะบอเเม่อหยองอสิงก็ปายะล่ะปงตระนก็ปายะล่ะหยอกจาก็ปายะล่ะไม้มะก็ปายะล่ะมัดตะอะห่าโบนิตัตตาลูกขอเเม่บาเเล่นิตัตตาเเม่มิยะอายุเเม่มิมิชุเนียะเเม่ตะบอเตียะเเม่ ตู้นี่ตู้นี่เเต่ตะบอเเม่มีตัตตะตัตตะปงตระนลงยะอมีนามะอะหยองอะเส้นอาลุโตติมีเพิ่นใส่เนี่ยมั้ยอชุกันอายุเเม่ปงตระนลงลงนี้เพิ่นใส่เนี่ยมั้ยปงตระนตะคู่คู่ปอลายเนาะอะราตมะทะเนี่ยโกย้ายตั้วไปโตดาสงจะลายใช่มะล่ะวิปัตตนาเเม่ปงตระนไม่ใช่วิปัตตนาเเม่บาเเล่วาตมิปรมัตเเม่ปงตระนไม่ใช่ ปัญญาเนี่ยมาปงตระนสิอีมันไม่มีเนาะปรมัตถ์เนี่ยมาบาไม่ชื่อแลครับเนี่ยเตียเลสุยเนี่ยปงตระนปอลายอ๋องาล้วยนี่บาปอลาลูกกั่นโกส่งဖြတ်ပါရှင်းမင်းเนาะဒါဖြင့်ရှူလိုက်တဲ့အခါမတူလားတူလားပြဆန်းမတူမနဲ့ပြညာလားတူရနဲ့ပြညာလားပြညာပါမရှိလို့ပါလေတူးနေတဲ့သဘောလေးကတော့ ครับเนี่ยอแทดีปัญญาตบอดีอแทดีตบอดีมันไม่มีเนาะแกก้าวมีดาเป็นนอกตะลุงตู้มั้ยดาเป็นยอกิโดปุ้งจิโดอกุบาลุ้มนี่จ้ะอ๋อนอกก็ยอกิโดบาลุ้มนี่จ้ะอะตรงกั๊กกูเตียนำมันตีลาตีได้เนาะเชียะตะไกนี่บาลุ้มนี่ตรงกั๊กกูเตียนำมันอาลุ้มตีจ้ะยะล่ะเอ้ตีดาเลยเปียกัน นูไม่ตีหลุเปียเมียล่ะตีนี่เยเนี่ยเปียเมียล่ะตีนี่เนี่ยเปียเมียอ๋อถ้าเป็นตีนี่เยเนี่ยเปียเมียล่ะตีได้แต่มาบามาปาลุโหลยอกจ้าก็ไม้มาก็ปုံตระนก็อะหยองอะเส้นก็มามาวุเนาะถ้าเป็นตีนี่ดาอะแท้ลาตะบอนี่ล่ะอะดิตีนี่แต่ตะบอกะนี้กูเมียสวาพยาก็นำมะลีตัดไปไล่เนี่ยนามีติติ นามันเนี่ยอะไรตีดากะนันตยาหิเนี่ยตีดากะบ่าโหครับเนี่ยนันลุเปล่าไล่แต่สกะลงกาปัญญะมะนันลุเปล่าไล่ดากาตีนี่แต่ตบอกะลีกาปรมันนันลุเปล่าไล่ดากาตีนี่แต่ตบอกะลีกาเตชะมัดเนาะเตชะมัดอี้จิล่ะพี่ยอกะโลโกไดตีนี่แต่ตบอกะลีกาปรมันอะไรตีนี่ดาหา ယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါလာနံငါတိတာလားအာတိတာဟာငါလားနံတရားလားနံတရားလို့ပြောလိုက်တာကပညာတိနေတဲ့သဘောလေးကနှုတ်တိနေတဲ့သဘောကတကယ်မရှိဘူးလားတကယ်ရှိတဲ့အပေါ်မှာနားလည်လွယ်အောင်ခေါ်ပေါ်သမုတ်ထားတဲ့ပညာမို့ဝိသမာနာပညာဘာပညာလဲဟဲ့ ครับเนี่ยยุบสุดาแล้วบาปัญญะแล้ววิสามานาปัญญานั่นสุดาแล้วบาปัญญะดงครับเนี่ยยอกิโลอกุชุไล่ได้คําว่าไม่ตู้ล่ะตู้ครับเฮ้ตู้นี่ดาบดุเยตะบอแล้วตู้ครับเนี่ยยุบลุเปล่าไล่ดากาปัญญาไอ้ตู้นี่ในตะบอกะลีกาปรมันยุบลุเปล่าไล่ดากาตู้นี่ในตะบอกะลีกา ครับเนี่ยปัญญาเนี่ยปรมาใช่มั้ยเนาะครับเนี่ยโดกะชุได้อาการมาโตนี่ล่ะฮะบดุเยตะบอแล้ว
ကျုပ်တော့ဆိုပြီးတော့မှယုတ်တော့လို့နားလဲအောင်သင်ထားပြီးတော့မှအဲ့ဒါကိုသွားပြီးတော့မှတွန်းနေတယ်တပါးလို့အဲ့ဒါယုတ်တော့မရှိပါဘူးနော်နာပေါ်မှာလည်းပဲနာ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 လို့ဒါလို့သွားမရှိပါဘူးနော်အဲ့ဒါယုတ်တော့နာနာနာသွားမရှိနဲ့အဲ့တူတာကယုတ်တူတာကနဲ့တူတာကယုတ်တူတာကနဲ့ဒါလို့သွားမရှိပါဘူးနော်သွားရှုလိုက်လို့ရှိရင်ညာအောက်ကြတယ်ဟုတ်ပြီနော် ဒါဖြင့်ယုတ်တုန်နံတို့ဆိုတာကရှုစရာမဟုတ်ဘူးသိစရာဘာလဲလို့သိစရာပါဗျရှုစရာလားသိစရာလားသိစရာပါဗျဒါချင်းသိရမာတုံးလို့မေးတဲ့အခါကျတော့ဝိပဿနာအာမထုံနီကြိုသိရမယ်တရားဝိပဿနာအာမထုံမတိသိအောင်ကိုသင်ထားရမှာရှင်းမလားဒါဖြင့်ယောဂီတို့ဖောက်ပြန်တာကယုတ်ဖောက်ပြန်တာဘာလဲလဲဒါဖြင့်ခန္ဓာကိုယ်ကမှ တရားလေးထိုင်နေတဲ့စက္ကနဲ့ပေါ်လာရင်အဲ့ဒါဘာဖြစ်တာတော့ဖောက်ပြန်တာဘာဖြစ်တာတော့အဲ့ဒါအဲ့ဒီဖောက်ပြန်သွားတဲ့စက္ကနဲ့ပေါ်သွားတဲ့အဲ့ဒီစက္ကနဲ့ဆိုတဲ့သဘောကလေးကပရမတ်ပရမတ်နော်အဲ့ဒါကိုယုတ်လို့ပြောလိုက်တာကပညာယုတ်လို့ပြောလိုက်တာကဒါကလေခန္ဓာကိုယ်ကမှရှိနေနေပူနေတဲ့သဘောလေးရှိဘူးလားအဲ့ဒါပူနေတဲ့သဘောကလေးကပရမတ်အဲ့ဒါကို မင်းပူတာမဟုတ်ငါပူတာမဟုတ်ယောက်ျားမိန်းမပုဂ္ဂိုလ်တရားပူတာမဟုတ်ဟေးအဲ့ဒါပူနေတာကယုတ်ရဲ့သဘောယုတ်လို့ပြောလိုက်တာကပညာပူနေတဲ့သဘောလေးကပရမတ်ကိုယ်တိုင်ခံစားတွေ့သိနေတဲ့ပူနေတဲ့သဘောကလေးကပရမတ်ရှင်းမလားအဲ့ဒါကိုယုတ်လို့နာမည်တပ်ပေးလိုက်တာကပညာပညာနဲ့ပရမတ်မှတ်မိပြီလားတရားလေးတန်နေတဲ့လှုပ်ကနဲပေါ်သွားတာကပရမတ် လုကနဲ့ပေါ်သွားတဲ့သဘောကလေးကရရပြောပါတော့ပရမအဲ့ဒါကိုရုပ်လို့ပြောလိုက်တာကဒါဖြင့်ယောဂရုတရားလေးတန်တဲ့လုကနဲ့ပေါ်သွားတာတခြားလားဖောက်ပြန်တာလားဖောက်ပြန်ပါဘူးဖောက်ကနဲ့ရလာရင်ရောလုကနဲ့အောက်သွားရင်ရောလုကနဲ့အောင်းသွားရင်ရောအဲ့ဒီဖောက်ပြန်တဲ့သဘောတွေဘယ်မှာရှိတာလဲဘယ်မှာပေါ်တာလဲပုံတရံပါသလားအယောင်အစင်းပါသလား ပေါ်လာတာအထယ်လားသဘောလေးလားသူများတွေ့တာလားကိုယ်တိုင်တွေ့တာလားကံမျက်လုံးနဲ့တွေ့တာလားဉာဏ်မျက်လုံးနဲ့တွေ့တာလားအဲ့တော့ကိုယ်တိုင်တွေ့သိလိုက်တဲ့လုကနဲ့သဘောလေးအေးကနဲ့သဘောလေးကြီးငနဲ့သဘောကလေးတွေအဲ့ဒီသဘောကလေးတွေကပရမတ်အဲ့ဒီဖောက်ပြန်နေတဲ့သဘောကလေးတွေကပရမတ်အဲ့ဒါကိုဟေးအဲ့ဒါမင်းလဲမဟုတ်ဘူးယောက်ျားလဲမဟုတ်ဘူးပုဂ္ဂိုလ်တတ္တဝါလဲမဟုတ်ဘူးဟေးအဲ့
ရှင်းမလားအဲ့ဒါလေးကိုယောဂီတို့ကသတိတာဝရိယဆိုကြမသိဘူးလားသိနေတဲ့သဘောကလေးကပရမန်သိနေတဲ့သဘောကလေးကအဲ့တော့သိနေတာဘသူရဲ့သဘောလဲနာရဲ့သဘောသိတာဘသူရဲ့သဘောလဲအဲ့တော့နာလို့ပြောလိုက်တာကပညာနာလို့ပြောလိုက်တာကဖောက်ပြန်တဲ့သဘောကလေးကဖောက်ပြန်တဲ့သဘောကလေးကပရမန်ယုတ်လို့ပြောလိုက်တာကပညာတိနေတဲ့သဘောကလေးကပရမန်တိနေတဲ့သဘောလေးကနံလို့ပြောလိုက်တာကသဘောကျဟဲ့လားဒါဖြင့်ယုတ်နံဆိုတဲ့စကလုံးတိပညာလားပရမန်ဝါတတမလုံးနဲ့ပြီးပြီးပြင်းရအောင်ယူလိုက်မဝါနဲ့ဒီနေရာဝါတတလုံးရင်အပြင်ကျရင်ပို့ဆိုးသွားမယ်ရှင်းမလားဒါပြန်မင်းနဲ့ယုတ်နံဆိုတဲ့စကစုတိปรมัตถ์ล่ะปัญญาล่ะเฮ้ไปๆไหนๆอยู่ท่าละだเพียงยุคนั้นสร้าชุยมาล่ะติยมาล่ะเฮ้อ๋อだเพียงตู้นี่ล่ะบดุเยตะบ่แลตินี่ล่ะบดุเยตะบ่แลเอ้อดานี่ก็อ๋อดาตู้ดาก็ยุคเยตะบ่เว้ยติดาก็นานเยตะบ่เว้ยลูกไปๆไหนๆติไล่ได้ด้วยงาชุได้สร้าลาอ๋อมล่ะงาไส้ได้สร้าลาอ๋อมล่ะบาดิษฐิสินน่ะတိုးတာလေးပေါ်လာရင်လည်းမထင်ရှားဘူးလားလှုပ်တာလေးပေါ်ရင်လည်းရားတာလေးပေါ်ရင်လည်းရှင်းတာလေးပေါ်ရင်လည်းအောင့်တာလေးပေါ်ရင်လည်းဟေ့ထင်ရှားလို့သက်ကာယထင်ရှားလို့ပြန်မင်းမဲ့ရားတာဟာဘာတရားသက်ကာယရှင်းနေတာဘာတရားဟေ့လှုပ်နေတာဘာတရားဘာဖြစ်လို့သက်ကာယလို့ပြောသက်กายဆိုတာဘယ်ဟာပြောနေလဲဆိုတာညနေရှင်းရလား
ใครขันนากระมาลุกกันเลยยิกกันเลยมอกันเลยสึกกันเลยตูกันเลยชูไล่ได้กระมาตูวินวาระตะโกลีเสร็จดูไล่ดอตูถั่วไล่ได้ตะโบกะลีดีฮะบาเตย่าดิโดมาพี่ลุตูตะกายะลุเจอดาเลยฮอดะลียาเย็นเลยเพ็ญชาเลยอ้าวเย็นเลยจีเย็นเลยอ๋อกั่วๆวั่วๆปอดาลาเทเนชาๆปอดาลาอะเมดาจังเพ็ญชาลุบาเตย่า ไอ้ดาวกูโยกิโรกตักกายะลุเวติติผ่องเปลี่ยนเดลุเวติติหึล่ะติยะมาเนาะอะดายกลุเวติติงานลุเวติติติจินดลุติไล่ตัวติยะไม่ได้อูยะตะเนี่ยติยะมากูติไล่แต่ด้วยงายาได้งาจินเนี่ยงาไก่แต่งาแค่แต่งาอ้อกเนี่ยสระอยู่ลาอูมะล่ะยานี่ดากะตักกายะงายาได้ลุอยู่ไล่ดากะตักกายะเนี่ยดิติเนี่ยป่าว แต่กายะเนี่ยเดดีเนี่ยป่าวแต่กายะเดดีผิดปုံပြောနေတာจริงกระเนี่ยป่อดากางาจินเนี่ยลุอยู่ไล่ดากเฮ้ยแต่กายะเนี่ยเดดีเนี่ยป่าวแต่กายะเดดีผิดปုံตบอใจล่ะถ้าเพียงชูไล่ได้กามาโตနေดาเลิกาเยเยผิดโตနေดาเลิกาอะเราก็งาชูได้ลุอยู่ไล่ดากเฮ้ยแต่กายะเนี่ยเดดีเนี่ยป่าวโอ้แต่กายะเดดีผิดปုံตบอใจล่ะ อ๋องาหมุฏดาโหงาลุตวายอยู่ไล่ลุบาดิดิผิดดาโหลไก่ทาเนี่ยดิแตกกายะดิดิโกผุ่ชิเนซุยิงบาอี้จีตะเลลุไม่รอขานากัวมายาดาลิปอลายินแลผ่องเปลี่ยนเดลุติติละเข้ามั้ยเนาะจินดาลิปอลายินแลดิลุติยะมาเนาะอ่องนาลิปอลายินแลชูไล่แตกกามะตูลาโตดะล่ะตูนี่ดาลิกะแลยุ่ยแยตะบอลุป่ายๆไหนๆแลกูกาติดา อ่าตูระตูมันตีนี่แหละผ่องเปลี่ยนเห็นผ่องเปลี่ยนได้รู้ตีนี่แหละตีเลยเนาะอ่าตีนี่ดากะญาตะตีนี่ดากะบะทุกข์ตีดาแล้วมิรอชุกันโกตีนี่ดาบะทุกข์ตีดาแล้วเฮ้อชุกันกะตะชาลาขันธา 5 มันไม่มีเนาะแต่วิปัสสนาอสุรเลยก็เป็นมาอสุรอะไรขันธ์5บาเนาะอจินชุบดอบาเนี่ยบายกนันติบาเตยอสุขันเตยอ๋อคุณน่ะปาลีดอเนี่ยไก่เสียเปียตันเตตันธรรมนันโทโตอสุขันเตยรู้ปิสัทธะลักษณะอติอติดอตะบอกโหเฮ้ยยุคกาผ่องเปลี่ยนเลยนังกาตีเลยยุคกานังกา เออดาโกวิปัสสนาอาไม่ทุบมีจุติมาเตะจุบี้งาแลเอาลุทาบาเตะจัจจะนะนะขอไปมาเสียธรรมธรรมมาชิงกับบาเตะดาโกပြောတာဗျရှင်းမလားဟေးတကောင်းကြီးဒါပြန်လို့ရှင်းပြတိုးတာကဟောတာဖောက်ပြန်တဲ့သဘောလေးပဲဖောက်ပြန်တယ်လို့သိလိုက်တာကညာတာဖောက်ပြန်တယ်လို့သိလိုက်တဲ့အတွက်ငါရားတယ်ဆိုတာအယူလာအောင်မလားဘယ်သူစင်တာလဲဟုတ်တယ်ဘယ်သူစင်တာလဲဒဲဒီစင် ဒါဒီစင်နော်ဘာကြောင့်ဒီဒိဋ္ဌိစင်သွားတာလို့မေးတော့ခန္ဓာပေါ်ဘာရောက်လို့လဲဒါပြန်ရတာလေးပေါ်သွားတာဘာဖြစ်တာတော့အဲ့ဒါကိုဘယ်သူကသိတော့ဘယ်လိုသိရမလဲဖောက်ပြန်တယ်ပြန်ပြောပြမလို့သိရမလဲဒါပြန်ခန္ဓာကိုယ်ကစက္ကန့်တော့ဖောက်ပြန်တာပဲဒုလားမေနော်လှုပ်လဲဆိုဩဖောက်ပြန်တာပဲဖက်ကနေရလိုက်နဲ့ဒါလို့သိရမေနော်ရှူတာလေးပေါ်လာလို့တိုးတာတုံမှန်သိနေရင်လည်းဩဒါဖောက်ပြန်တယ်တ
ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်လို့သိတာခန္ဓာကလည်းမဖောက်ပြန်ဘူးလားငကိုယ်တည်းကယာတာမဟုတ်ဘူးအခုမှယာတာဆိုတော့ဘာဖြစ်တာတော့ဖောက်ပြန်တာအရင်ကမနာဘူးအခုမှနာရင်အရင်ကမကြည့်ဘူးအခုမှကြည့်အရင်ကမအောင်ဘူးအခုမှအောင်ရင်အဲ့ဒါကိုဟောတာဖောက်ပြန်တာပဲလို့သိတာအမှားသိလားအမှန်သိလားမှန်တာကယထာဘူတသိလိုက်တာကညာပေါင်းလိုက်သမအောင်ယထာဘူတညာ ညမလို့ပြောရင်ဟုတ်တိုင်းမှန်စွာတီးတဲ့ညံပြောပါဦးဟေ။သဘောကျပြီနော်။အေးအဲ့ဒါလေးနဲ့ဖောက်ပြန်တာပဲလို့တိလိုက်တိုင်းတိလိုက်တိုင်းငါရတယ်ငါကျင်တယ်ငါကြိုက်တယ်ငါခဲတယ်ဆိုတာအယူလာအောင်မလား။ပါတိတိစိတ်နော်။ဟောတိစရာကိုတိသွားလို့ဗျ။သဘောကျလား။ဒါကြောင့်ယုံနံဆိုတာရှုစရာလားတိစရာလားဟဲ့။
ตีเสียก็ตีเห็นบาเจตสุญญาก็เลยพระอรหันต์มีตีเสียก็ตีเห็นตะกายะทิฏฐิสิ้นเลยไม่ตีเสียก็ตีเห็นตะกายะทิฏฐิสิ้นเลยใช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 ่ตีเสียก็ตีเห็นตะกายะทิฏฐิสิ้นเลยใ
Ada dua cara bino. Kami yang tiga yang aku tiga, hari ini seno, tengah hari ini seno. Tengah kami kami susu yang aku baca tu, naikaroh seni bino. Kami susu yang aku dah balun lo melu sih, susu yang aku pilih, susu yang aku balai. Mama susu yang aku balai. Tapi susu yang aku pilih, tiga yang aku jual. Kami bino, kami sula di. Sulai deh kata orang yoga tu je. Sulai deh cuma matulah tu dera. Kalau tu dera tu mati ye, apsiko tiada. Tu dera tu mati ye. Kalau tiada deh nak kena orang lupa nak bolu, lupa lalu mati ye. Cincin mati ye. Nana mati ye. Aw mati ye. Apsiko tiada di, sama tak? Apsiko tiada di. Mami bino. มันทำมาได้ยี่จีโร่ตรีเปรย์เลยลูกยอกี่อาทิตย์มาป่ะพอยูโร่เตียอันนี้ร้านนานเนี่ยยอกี่หอมยาสวยปุ่นยิ้มสูรุบาบุยอกี่อาทิตย์นี้ฮะก็เราอัดทุเรศอะไรเนี่ยยอกี่หอมยาก็เราหน้าบุษมันบ่เบียก็ลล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 ล
တဲ့ကာမတူတာတမန်တီဝင်လေးကုံသွားလို့ရှိသေးလားဘာဖြစ်သွားတော့ဘာဖြစ်သွားတော့အဲ့ဒါပြက်သွားတာကိုဘယ်သူကသိလိုက်တာတော့ဘာဖြစ်လို့သိလိုက်တာလဲစောင့်ကြည့်နေလို့ဘာဖြစ်လို့သိတာလဲဒါကြောင့်ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားရပြောတာဟေးစောင့်ကြည့်တာဝိပဿနာတဲ့ဗျပြောပါရတော့ဒါပြန်ဝိပဿနာစစ်စစ်ဖြစ်ဖြစ်နေဆိုရင်ခန္ဓာဘာပြောလဲဆိုတာသိချင်မလို့ကြရမယ်စောင့်မသာကြည့်လိုက်မဖမ်းနဲ့သွားကြရလားဘာလို့ကြရမလဲစောင့်တာကြည့်စောင့်တာကြည့်လိုက်တဲ့အခါကျတော့နာတိပြတိုးတာလေးတိုးတာတမန်သိရင်အဖြစ်ကိုသိတာဝင်လေလဲကုံသားလို့တိုးဝင်လာတဲ့တော်လေးရှိသေးလားမရှိဘူးလို့သိရင်ပြည့်ရင်ပြောလားထွက်လေအစားထွက်လားထွက်လေလဲအစားထိုးသွားရောဟုတ်အများရန်ထွက်တာဟုတ်ရဲ့လားထွက်လေလဲကုံသားရောရှိသေးလားဘာဖြစ်သွားပြီတော့အော်ထွက်လေလဲကုံသားလို့မရှိတော့ပါလားလို့သိရင်ဘာကိုသိတာလဲဒါပေမဲ့အပြက်ကိုသိလိုက်တာနဲ့ခိုင်တယ်မြဲတယ်ဆိုတဲ့အယူလာအောင်မလားဘာတွေစင်တာလဲမမမမဘာတွေစင်တော့ပြက်ရင်ပြီးရောလားဝင်လေအစားထိုးတာလားဝင်လေလေးအစားထိုးတာလေးကြည့်နေတဲ့အတွက်ပြက်တယ်ဆိုတဲ့အယူလာပါအောင်မလားဘာတွေစင်တာတော့ဒါကြောင့်သေချာမှအဖြစ်ကိုမြင်ရင်ဩစေတာဒိဋ္ဌိစင်တယ်အပြက်ကိုမြင်ရင်သာဒရာဒိဋ္ဌိစင်တယ်အဖြစ်ကောအပြက်ကောနှစ်မျိုးလုံးဟာသဘောလေးပေါ်ပြီးသဘောလေးပြက်တာကိုပိုင်ပိုင်နိုင်နိုင်သိနေရင်သက္ကာယဒိဋ္ဌိစင်တယ်ဒိဋ္ဌိဘယ်နှမျိုးတော့ဒါဖြင့်ခန္ဓာကဖြစ်ပြက်ပြီးတဲ့ဉာဏ်ကဖြစ်ပြက်ကဗာသက်္စာပြီးနေတဲ့ဉာဏ်ကသိနေတဲ့ဒိဋ္ဌိ၃မျိုးကသမုဒိယလေးတွေကင်းနေတာကသစ္စာဘယ်နှချက်လဲဖြစ်ပြက်မြင်ရင်ဒိဋ္ဌိကွာ၍သစ္စာ၄ချက်ဒီလိုတန်းရင်တော့ဝိပဿနာရှုနည်းမှန်သွားပြီလို့ဆုံးဖြတ်ပါရှင်းပြီနော်နိုင်လဲစီတော့ကြအောင်စို့ဗျာ